ထက်ရီတို့ရဲ့ဆရာချင်းမာစတာကြောင့်စိုင်းဖြော်အရသာမျိုးလူတိုင်းဖြော်နိုင်ပြီလေချိုးစိမ့်နဲ့ပုံမှန်နှမျိုးလုံးရနိုင်ပြီနော်မြန်မာနိုင်ငံရဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကိုရေးဆွဲပြဋ္ဌာန်းလာခဲ့တာအခုဆိုရင်10နှစ်တန်တိုင်ရှိခဲ့ပါပြီ10နှစ်အတွင်းမှာရွေးကောက်ပွဲအနိုင်ရပါတီ2ပါတီနဲ့သမရ30လဲပြောင်းလဲခဲ့ပြီးပါပြီ2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်ပြီးလိုက်နာကျင့်သုံးနေကြပေမဲ့အများစုကတော့ပြောင်းလဲပြင်ဆင်ဖို့ကိုလိုလားနေကြပါတယ်နောက်နှစ်ပင်ခမ်းမမှာကျင်းပခဲ့တဲ့အမျိုးသားညီလာခံကနေထွက်ပေါ်လာတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်ဖို့ဆန္ဒပြတာတွေဖြတ်သိမ်းပြီးအစ်စ်ရေးဆွဲပြဋ္ဌာန်းမှုတောင်းဆိုတာတွေအများကြီးရှိခဲ့ပါတယ်။အခုချိန်ထိတော့အခြေခံဥပဒေကိုပြင်ဆင်ဖို့နဲ့အစ်စ်ရေးဆွဲပြင်ဆင်နိုင်ဖို့ဆိုတာကတော့စောင့်ကြည့်ရအောင်ပါပါ။တခုသီးတော့ဖြစ်နိုင်မယ့်လမ်းကတော့တတ်မတော်ဟာကျွန်တော်တို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့နော်ဒီပြည်သူအတွက်လုပ်နေတဲ့လုပ်ရတဲ့ကိုသဘောပေါက်လာပြီးပူးပေါင်းဆောင်ရွက်လာဖို့အဲ့ဒါဟာတခုသီးတော့နော်ဖြစ်နိုင်တဲ့လမ်းချက်လမ်းစဉ်ဖြစ်ပါတယ်။ဘယ်တော့တောင်ကျွန်တော်တို့လုတ်ခဲ့လဲဆိုရင်ကျွန်တော်တို့ရဲ့အဖွဲ့ချုပ်ခေါင်းဆောင်ထောင်ဆန်းစုကြည်ရဲ့ပုံကိုယ်ရေးအရှိန်အဝါနဲ့ဂုံတိတ်ခါဘာဇုံတရားထိခိုက်တဲ့အထစ်ကိုကျွန်တော်တို့သဘောထားကြည့်ကြည့်ထားပြီးလုပ်နေပါတယ်ပြည်သူကတော့ကျွန်တော်တို့ရဲ့နော်လှုပ်ဆောင်ချက်ကိုခိုင်မငယ်မမယုံကြည်မယ်ပြည်သူတွေကိုကျွန်တော်တို့အဖွဲ့ချုပ်ပေါ်မှာအထင်မြင်မှောက်အမျိုးမျိုးမှိုင်းတိုင်နေတဲ့နော်ဘာသာရေးမျိုးသားရေးအစွန်းရောက်တဲ့သူတို့ရဲ့စကားကိုနားမယောင်မနဲ့ခိုင်ခိုင်မာမာသာထောက်ခံပါတစ်ချိန်မှာကျွန်တော်တို့ကတခြားနီလန်တစ်ခုနဲ့လက်ရှိဒီမိုကရေစီနီးမကြတဲ့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေကိုပြောင်းလဲနိုင်မှာ2008အခြေခံဥပဒေကိုပြင်ဆင်နိုင်ဖို့ NLD အနေနဲ့တက်မတော်နဲ့ပူးပေါင်းဆောင်ရွက်မှုတွေရှိခဲ့ပေမဲ့တက်မတော်မပါဘဲလွတ်တော်အတွင်းမှာအခြေခံဥပဒေကိုပြင်ဖို့ဆိုတာမဖြစ်နိုင်ဘူးလို့အကြောင်းပြခဲ့တာနဲ့ပတ်သက်ပြီးမေးခွန်းထုတ်ဆရာဖြစ်ခဲ့ပါတယ်ခြေဥ်ကိုပြင်ဆင်နိုင်ဖို့အဖွဲ့အစည်းအလုံးရဲ့ပူးပေါင်းဆောင်ရွက်မှုအားတွေလူတလူတမရော်ဘက်ကလည်းခွင့်ပြုပေးဖို့လိုတယ်လို့ဆိုထားပါတယ်။ဦးကျွန်တော်လွှတ်တော်တက်တာကနှစ်နှစ်ကျော်သုံးနှစ်ဖြစ်ပြီ။ဒီနှစ်တော်သုံးနှစ်အတွင်းမှာအာဏာရပါတီအနေနဲ့ဒီဖွဲ့စည်းချုပ်ပုံအခြေခံဥပဒေကိုလွှတ်တော်တွေကပြင်ဖို့ဆိုတဲ့ကိစ္စကိုဘဏ္ဍာကစူးစမ်းပြီးပြီ။ကျွန်တော်ဒီမေးခွန်းကိုမေးချင်တယ်။ခဏကျွန်တော်တို့တိုင်းပြည်နဲ့တကဘာလုံးနဲ့ပြဿနာအကြီးကျယ်တက်တယ်။ကျွန်တော်တို့တိုင်းပြည်တကဘာလုံးမှာအရှက်ရနေတယ်။အဲ့ဒါ2008ကစိုးရိုးဖြစ်တယ်။ကနေ့နိုင်ငံရေးမှာတပ်ပါဝင်မှုရဲ့အကျိုးဖြစ်တယ်เนาะဒါအကျိုးဆက်ဖြစ်တယ်လို့ကျွန်တော်အဲ့လိုတိတိကျကျပြောချင်တယ်เนาะတိုင်းပြည်ရဲ့ကံကြမ္မာကိုမျှော်တွေးပြီးအကောင်းပဲဖြစ်အောင်သူ့လုပ်ဖို့တွေ436မှာလိုအပ်နေတဲ့တယောက်တော်သူကိုဖြည့်ဆည်းပေးဖို့တမရုံကျွန်တော်တို့ကမြစ်တရက်ကရှေ့ကဖွဲ့စည်းပုံနေနဲ့ပတ်သက်ပြီးစဉ်းစားရင်ရှိရဇလင်းနေဆိုရင်ပြက်သွားပြီအဲ့ပြက်တာတွေကသူသူတို့တိုင်နေပြင်းကျွန်တော်အားကြောက်တာနိုင်ငံရေးမှာနိုင်ငံတိုင်းနိုင်ငံတိုးတက်ဖို့နဲ့ပြည်သူလူထုအကျိုးရှိစေဖို့အတွက်ဥပဒေအချုပ်ကိုပြောင်းလဲပြင်ဆင်ဖို့လိုအပ်နေပါတယ်ပြည်သူအတွက်အကျိုးရှိစေမဲ့နိုင်ငံရေးအခင်းကျင်းကိုလည်းပြည်သူတွေနဲ့အတူတူဆောင်ရွက်သွားဖို့လိုသလိုဒီထဲမှာတက်မတော်ပါမယ်မပါဘူးဆိုတာကတော့တက်မတော်ကသာဆုံးဖြတ်ပိုင်ခွင့်ရှိတယ်လို့ဆိုပါတယ်ပြောရင်ယုံကြည်မှုကြီးစောက်ကြမှာမယုံကြည်ဘူးဆိုရင်ဒါတက်မတော်ပါဝင်ရေးရဖြစ်လာမှာမဟုတ်ဘာကြောင့်လဲဆိုတော့တက်မတော်ပါဝင်ရေးမပါဝင်ရေးပြတ်ခမ်းတာတက်မတော်နဲ့ဆိုင်ဆော့ပြပိုင်ဝင်ရှိတဲ့ပုံကိုယ်နဲ့ကျွန်တော်တို့ကတဟအစားကဖြစ်ချက်ငငယ်ခင်းကြီးကိုရသွားမှလို့သွားဖို့လိုအပ်တယ်အဲတဟအစားကဖြစ်ချက်ဆိုတာကျွန်တော်တို့ဘာကိုပြောရလဲဆိုတော့ပြည်သူလူထုရဲ့အကျိုးရှိမဲ့ငငယ်ခင်းကြီးကိုပုံဖော်သွားဖို့လိုအပ်တယ်